အားလုံးပဲမင်္ဂလာပါကျွန်တော် channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီကနေ့မှာတော့နှစ်ပေါင်း 2000 ခန့်ရှိတဲ့အမျိုးသမီး dead body တကူဟာသပင်းမျက်တောင်နဲ့သွေးကြောတွေဟာမပုတ်သောမပြတ်စီပဲတည်ရှိနေတဲ့အကြောင်း Little People and the Petrol Mountain Alpha O CU Giannian Crowe အပါဝင်အရက်20လက်မမ3ဗေဒါရှိတဲ့လူကလေးများရဲ့တလေးများကိုပြောပြပါမယ်နောက်ဆုံးတစ်ခုအနေနဲ့လူတယောက်ဟာဥကောင်းတန်ရာရရှိပြီးတဲ့နောက်မှာတော့ဂီတာပါရမီရှင်တဦးဖြစ်လာတဲ့အကြောင်းတော့ကိုတင်ဆက်ပေးချင်ပါတယ်။စင်စုဟာရှေးတရုတ်ဟန်မင်းဆက်တွေအတွင်လေဒီဒေးဟုလည်းလူသိများတဲ့ဒါရဲ့မာကွစ်ဖြစ်ပါတယ်။တရုတ်နိုင်ငံမှာရှိတဲ့မဝန်ဒူအမည်ရှိတောင်ကုန်းတစ်ခုမှာသူမသေဆုံးပြီးနှစ်ပေါင်း 2000 ခန့်အကြာမှာသူမရဲ့အလောင်းကိုရာနဲ့ချီတဲ့အဖိုးတန်ရှေးအောင်ပစ္စည်းများနဲ့စာရွက်စာတမ်းများတွေ့ရှိခဲ့ပါတယ်။ဒါပေမဲ့လူတိုင်းကိုအံ့အားသင့်သွားစေတဲ့အရာကတော့သူမတည်ဆုံးပြီးတဲ့နောက်မှာနှစ်ထောင်ပေါင်းများစွာကြာအောင်သူမရဲ့ခန္ဓာကိုယ်ကိုမယုံကြည်နိုင်လောက်အောင်ကောင်းစွာထိန်းသိမ်းထားခြင်းဖြစ်ပါတယ်။ Lady Day ဟာသူမရဲ့ကိုရင်းအင်္ဂါများနဲ့သွေးကြောများအားလုံးကိုငကိုအတိုင်းတွေးရှိခဲ့ပြီးသူမရဲ့သွေးကြောများတွင် Type A သွေးအနှဲငယ်သာတွေးရှိခဲ့ပြီးသပင်နဲ့မျက်တောင်များလည်းရှိနေသေးပါတယ်။သိပ္ပံပညာရှင်များဟာနွေရာသီမှာဖယဲသီးရာသီတွင်တည်ဆုံသွားကြောင်းသူမရဲ့အစာအိမ်ထဲမှာဖယဲသီးစိတ်များတွေ့ရှိခဲ့ကြောင်းသိပ္ပံပညာရှင်များကတွေ့ရှိခဲ့ပါတယ်။ဒါကတော့ဖယဲသီးစားပြီးနာရီအနည်းငယ်အတွင်းမှာပဲသူမတည်ဆုံသွားတယ်လို့ဆိုလိုပါတယ်။လူတိုင်းကိုအံ့အားသင့်ဆုံးအရာကတော့သူမရဲ့ခန္ဓာကိုယ်ထဲမှာလျှို့ဝှက်စမ်းကြယ်တဲ့အရေးများစိန်ထားခြင်းဖြစ်ပါတယ်။၎င်းကတော့အက်ဆစ်အနည်းငယ်သာရှိပြီး၎င်းတွင်မက်ဂနီဆီယမ်အနည်းငယ်ပါဝင်ပြီး၎င်းဟာသူမရဲ့ခန္ဓာကိုယ်ကိုထိန်းသိမ်းရန်အထောက်အကူဖြစ်နိုင်တယ်။ယနေ့အချိန်ထိသိပ္ပံပညာရှင်တွေကတော့ဒီအရေးဟာမိသည့်အရေးဖြစ်တယ်ဆိုတာကိုမသိကြသေးပါဘူး။နောက်ထပ်အကြောင်းအရာတစ်ခုအနေနဲ့နီဗားဒါးသတိကံနီဗားဒါးနဲ့ကယ်လီဖိုးနီးယားရဲ့လျှို့ဝှက်စမ်းကြယ်တဲ့ area မှာထောင်ပေါင်းများစွာသောလေယာဉ်များပျောက်ကွယ်သွားခဲ့ပါတယ်။ပူပေါင်းကြံစည်မှု theory များကဒီပျောက်ဆုံးမှုဟာ area 51နဲ့ဆက်ဆက်နေနိုင်တယ်လို့အခိုင်အမာဆိုခဲ့ပါတယ်။ဆယ်စုနှစ်တွေတခြားပျောက်ဆုံးနေတဲ့တင်ဘောတွေ American လေတွေနဲ့တင်ဘောဒါဇင်ပေါင်းများစွာဟာဆယ်စုနှစ်များတခြားပျောက်ဆုံးသွားခဲ့ပြီးတင်ဘောဒါမှမဟုတ်အမှုတန်းများရဲ့အရေးအယံကိုပင်မတွေ့ခဲ့ရပါဘူး။အကန်စာရှိလျှို့ဝှက်စမ်းကြယ်တဲ့ငှက်တွေတည်ဆုံခြင်းဒီဇင်ဘာ31 2010ခုနှစ်မှာပြီးပြီးအကန်စာမြို့ငယ်လေးရှိ Black Bags 9000ခန့်ဟာအဆောက်အဦများတယ်လီဖုန်းတိုင်များနဲ့တစ်ပင်များကိုထိမှန်ကချက်ချင်းတည်ဆုံသွားခဲ့ပါတယ်။အဆိုပါဖြစ်ရဟာမီးရှို့မီးပန်းများလောင်ကျွမ်းမှုကြောင့်ဖြစ်ပွားခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်။အလိုလျောက်လူသားလောင်ကျွမ်းမှု2300ခန့်အစီရင်ခံတင်ပြခဲ့ပါတယ်။ပြင်းပမီးလောင်ကျွမ်းမှုအရင်းမြစ်မရှိဘဲမီးလောင်သောလူပေါင်း200ခန့်ဟာကမ္ဘာတဝန်းမှာဖြစ်ပွားခဲ့ပါတယ်။ TWA Flight 800ရဲ့ဖြစ်ရပ်ဆို TWA Flight 800ရဲ့ဖြစ်ရပ်ဆိုဇူလိုင်လ18ရက်နေ့1996ခုနှစ်မှာ TWA Flight 800ဟာ New York East Mauritius အနီး Atlantic သမုဒ္ဒရာထဲကိုပြတ်ကျခဲ့ပြီးဂျွန် F ကနေဒီအပြည်ပြည်ဆိုင်ရာလေဆိပ်မှပြန်တက်ပြီးစနေမီနစ်အကြာမှာလေယာဉ်ပေါ်ပါလူပေါင်း230ခန့်တေဆုံးခဲ့ပါတယ်။ပြန်လည်ရရှိတဲ့အထောက်အထားတွေကတော့ TWA Flight 800ကိုဖောက်ခွဲရေးပစ္စည်းတွေတဲဆောင်သွားကြောင်းအခိုင်အမာယုံကြည်ခဲ့ပါတယ်။၎င်းဟာလည်းဘေးရီးတစ်ခုအဖြစ်ရှိနေစေပဲဖြစ်ပါတယ်။နောက်ဆုံးအကြောင်းအရာတစ်ခုအနေနဲ့လူတယောက်ဟာဥကောင်းတန်ရာကိုခံစားရပြီးတဲ့နောက်မှာတော့ဂီတာပါရမီရှင်တဦးဖြစ်လာတယ်ဆိုတဲ့အကြောင်းပဲဖြစ်ပါတယ်။ပရိသတ်ကြီးတို့ရောဥကောင်းတန်ရာရပြီတဲ့နောက်မှာရောဒီလိုမျိုးဖြစ်လာနိုင်မယ်လို့ထင်ပါသလားအကိုရင်းမတွေပဲစဉ်းစားကြည့်ပါတနေ့မှတင်ဟာတင်ဘဝမှာတရက်မှမလေးချင်းရသေးပဲအခြေခံအားဖြင့်ဂီတာပါရမီရှင်တဦးဖြစ်ကြောင်းသိမြင်အောင်ကြည့်ပါအဲ့ဒါကတော်တော်လေးကိုအံ့ဩစရာဖြစ်မှာပါ Derek Amador လည်းဒီလိုမျိုးဖြစ်ရမျိုးကြုံတွေ့ခဲ့ရပါတယ်2006ခုနှစ်အောက်တိုဘာလမှာ Derek ဟာရင်ကုန်နေစဉ်ရေကူးကန်ရဲ့အဆုံးမှာခေါင်းကိုထိမှန်ပြီးတဲ့နောက်ပြင်းထန်စွာထိတ်လန့်ခြင်းခံစားခဲ့ရပါတယ်။အဲဒီနောက်မှာတော့ Dara ဟာသပင်းကျွတ်ခြင်းနဲ့မျက်ညံချိုရင်းခြင်း35ရာခိုင်နှုန်းကိုခံစားခဲ့ရပေမဲ့တော်တော်များများကသူတို့ရဲ့ဘဝတစ်ခုလုံးအတွက်လေ့ကျင့်ထားတဲ့ကျွမ်းကျင်မှုတစ်ခုကိုရရှိခဲ့ပါတယ်။အဲဒီနောက်မှာတော့သူဟာတေးဆရာတယောက်ဖြစ်လာခဲ့ပါတယ်။မျက်လုံးမိတ်ထားရင်လည်းဘယ်မှညာတို့အဖြူမဲရွေလျားနေတဲ့ဒီအဖြူမဲအဆောက်အုံတွေကိုငါတွေ့လိုက်ရတယ်။တကယ်တော့ငါစိတ်ထဲမှာအေးပျော်ပြီးအဆက်မပြတ်ဂီတာတန်စင်တစ်ခုကိုကိုစားပြုနေတာကိုတွေ့လိုက်ရတယ်လို့အမတူကသူ့အခြေအနေကိုရှင်းပြထားပါတယ်။ဒါရက်ဟာစိတ်တန်ရာကိုတွေ့ကြုံပြီးတဲ့နောက်ဉာဏ်ကြီးရှင်အစဉ်အရေးချင်းများကိုရရှိတဲ့ကမ္ဘာပေါ်ရှိတဦးတည်းသောပုဂ္ဂိုလ်ဖြစ်နိုင်တယ်လို့ယုံကြည်ရပြီးရ
ရရှိလာသောဂီတအသုံးလုံးကိုဆရာဝန်များကတည်ထားပြီးဖြစ်ပေမဲ့လည်းများသောအားဖြင့်ဒဲရက်ကဲ့သို့ပြင်းထန်မှုမရှိခဲ့ပါဘူး။အကယ်ပရိသတ်ကြီးတို့ရေကျွန်တော်တင်ဆက်ပေးခြင်းနဲ့ထူးထူးဆန်းဆန်းအကြောင်းအရာတွေကတော့ဒီလောက်ပါပဲ။ကျွန်တော်ရဲ့ channel လေးမှာတော့နိုင်ငံရေးအကြောင်းအရာလေးတွေကိုအားရင်အားသလိုတင်ပေးပါမယ်။ဂျာဂျိုဂျာဂျိုလေးတွေမှာတော့ကျွန်တော် entertainment အပိုင်းအနေနဲ့ဒီလိုမျိုးထူးဆန်းတဲ့အကြောင်းအရာလေးတွေကျွန်တော်စူးစိပြီးတင်ဆက်ပေးခြင်းမှာသေးတယ်။ကျွန်တော်ရဲ့ channel ကိုကြည့်ရှုအားပေးတဲ့ညီကောင်မတော်တွေကိုလည်းအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာ။